ဘုရားရှင်တို့တော်တွေထဲမှာဘုရားရှင်တို့တွေထဲမှာမတူတဲ့ရှင်တို့တော်ဟာဒီမာရဝိဇ္ဇာအဲ့တော့မာရဝိဇ္ဇာဆိုတဲ့ကောင်ကိုနည်းနည်းလေးပြောချင်ပါအာနာယူနဲ့နှစ်ပါးစီဆရာတော်တိုက်ပေါ့ဒီယာရီယာဗုဒ္ဓအရေးကိုရှုံထားတယ်ဗုဒ္ဓရဲ့အဆုံးအမနဲ့ဘလောက်ဆန့်ကျင်နေတယ်လဲဆိုတဲ့အရာယနေ့တိုင်းပြည်အုပ်ချုပ်တဲ့နေရာကိုအတင်းတိုးခွေလူရက်ပြီးတော့ယူထားတယ်ဘလောက်များတော့မန်ကိုအောင်နိုင်မလဲဆိုတော့အမာရဆိုတာပါလေလို့မြတ်စွာဘုရားကိုယန်းတစ်ပါးကနေပြီးတော့မေးတယ်မာရောမာရောဒီဘာနေမာရောမာရောဒီဘာနေဝုစတိကိတဝတ္တနုခောမာရောတိဝုတ္တဘဂဝတာမြတ်စွာဘုရားဘာနေမြတ်စွာဘုရားမာရောမာရောဒီမန်မန်လို့မာရမာရဆိုတာပါလေဆိုတတ်တက်ဖြတ်တက်တရားလို့ပြောတာနည်းနည်းနားလည်အောင်ပြောရရင်တော့အဲ့ဒါဗမာလိုအဓိပ္ပာယ်ပဲမာရဆိုတာတတ်တက်ဖြတ်တက်တရားဒီလိုပြောတာဝတကဝတကဆိုတာလူသတ္တမဒီလိုမြတ်စွာဘုရားဗုဒ္ဓကနေတင်စားဟောတာဝတကတော်တိမာရောတိနဲ့ဒီလိုဒေသနာတွေမှာဟောတာဒါတွေနိကေတွေလန်ကြည့်လို့ရှိရင်အများကြီးတွေ့ရမှာပဲနော်နိကေတွေလန်ကြည့်ရင်အများကြီးတွေ့ရမှာအဲ့တော့အများစုအားဖြင့်ကတော့မင်္ဂဝါဆိုတာအပြင်ဟာအရာတွေကိုအောင်းမိနေတာအမှန်တရားမဟုတ်ပါဘူးစိတ်ရဲ့အတွင်းပိုင်းထဲမှာဖြစ်တည်နေတဲ့အရာတွေကိုဗုဒ္ဓကညွှန်ပြခြင်းဖြစ်တယ်အဲ့တော့ဗန္ဒီမြတ်စွာဘုရားမာရောတိမန်မန်နော်တတ္တဝါရရဲ့စိတ်ကိုပြောတာကိုယ်စိတ်ကိုမာရောတိတပ်ဖြတ်တတ်တဲ့တရားဆိုတာမာရောတိဘာနေဘုဇ္ဇတိမာရောစိတ်ကိုတပ်ဖြတ်တတ်တဲ့တရားတပ်ဖြတ်တတ်တဲ့တရားတတ္တဝါရရဲ့စိတ်ကိုပူဆွေးမှုတွေကိုကျွေးမှုတွေစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်မှုတွေနဲ့တပ်ဖြတ်တတ်တဲ့တရားဆိုတာမာရဆိုတာနော်ကိတ္တဝဒနုခောပေမြတ်တော်သောတိုက်ချီအဖြစ်နော်မာရောတိဟုတော်ဘုရားတာမြတ်စွာဘုရားမန်လို့ဟောတော်မူတာပါလေလို့ဒီလိုမေးတဲ့အခါမှာဗုဒ္ဓရိုးရိုးလေးပြေတယ်ပင်စန္ဒံဥပါဒနာခန္ဓာနံမာရောတိဟုတ်တော်ဘဂဝတာနော်အဲ့တော့ယဟန်နဲ့တကယ်တမ်းပြောရရင်တော့မာရောမာရဆိုတဲ့စကားဟာနော်ငါဘုရားဟောတယ်ဆိုတာဟာပင်စန္ဒံ၅ပါးကုန်သောဥပါဒနာခန္ဓာနံတနည်းပြောတော့ငါဆွဲတဏှာဆွဲမာနာဆွဲငါဆွဲတဏှာဆွဲမာနာဆွဲတည်ဟူသောစိတ်ကိုပူလောင်စေတတ်တဲ့ကိလေသာအတ္တမာနကိုရှည်လန်းတင်တတ်တဲ့မသိမှုရဲ့အလိုဆန္ဒရဲ့ရောက်ဖြစ်ပေါ်လာတဲ့ငါဆွဲတနာဆွဲမာနာဆွဲတိဟူသောအကြောင်းဥပါဒဏ်ကြီးကြောင့်စိတ်ရဲ့အတွင်ပိုင်းထဲမှာဖြစ်ပေါ်လာတဲ့စိတ်ကစခန္ဓာတွေအဲ့ဒါတွေကိုကိုယ့်ရဲ့တနာမာနာဒေါသတွေကအရှိတင်စုပ်ကံရင်းနဲ့လူတွေဟာတော့ပင်ပန်းနေကြတယ်ဆင်းရဲနေကြတယ်ဒါကိုငါတန်တရာလို့ခေါ်တယ်ဒါကိုဝရကတော့တော့လူကိုတတ်တတ်တဲ့တရားလို့ခေါ်တယ်ဒါကိုမာရတတ္တဝါတွေရဲ့စိတ်ကိုတပ်ဖြတ်နေတဲ့ခန္ဓာ၅ပါးပဲလို့ဒီလိုခေါ်တာပါဒါကြောင့်မလို့ခန္ဓာ၅ပင်စန္ဒ၅ဝေရဏုပါဒနဲ့ခန္ဓာခန္ဓာဆိုတာကိလေသာကြောင့်ဖြစ်တဲ့အာသောဝေနာတို့ဒီတကောင်မြင်နာကြတာဒီမှာဖြစ်တဲ့ခံစားမှုတွေကိုပြောတာမဟုတ်ဘူးကိလေသာကြောင့်ဖြစ်တဲ့ခံစားမှုတို့ဒီတကောင်ကိလေသာကြောင့်ဖြစ်တဲ့တင်ညုပါရနဲ့ခန္ဓာမှတ်သားမှုအမှားတို့ဒီတကောင်ကိလေသာကြောင့်ဖြစ်တဲ့ပြုပြင်မှုအမှားတို့ဒီတကောင်ကိလေသာကြောင့်ဖြစ်တဲ့ဝိညာဉ်ဥပါရနဲ့ခန္ဓာသိမှုအမှားတို့ဒီတကောင်ဤဥပါရနဲ့ခန္ဓာ၅ပါးတို့ဒီကိလေသာအကြောင်းကြောင့်စိတ်ရဲ့အတွင်းပိုင်းထဲမှာဖြစ်ပေါ်လာတတ်တယ်အဲ့တော့အသိဉာဏ်အားနည်းလို့အမှန်မသိတဲ့တတ္တဝါအရှိတင်စုပ်ကံရင်းနဲ့ကိုယ်စိတ်ကိုပြန်ပြီးတော့အဆက်စနိတ်လုပ်တယ်လုံကြံတယ်တက်ဖြတ်တယ်ဒီလိုနဲ့ပဲတတ္တဝါရဲ့စိတ်ဟာပင်ပန်းတယ်ပူဆွေးတယ်ငွေကြွေးနေရတယ်ဘာကြောင့်လို့စီးပွားဥစ္စာချီးရင်ချမ်းသာမယ်လို့ထင်တယ်ငွေကြေးတွေအာဏာတွေရနေလို့ရှိရင်ချမ်းသာမယ်လို့ထင်တယ်ယနေ့ခုဆိုကြပါစို့အာဏာလူမေးအောင်လိုက်တဲ့တို့လက်ပါစီဆရာကတိုက်မှာဥညာနေတဲ့အရာကြီးကိုမှမာမာမာနဲ့တက်80ကျော်မှအာဏာယူခိုင်းတာခံနေရတယ်ဘဝအဲကြည်လန်းတော့ဝိုင်းမဘလောင်များနော်အဲ့တော့ချက်ဆရာကောင်းလဲဆိုတော့ဘလောက်များနော်ဟီလီဥတ္တပနော်အချက်တရားကြောက်တရားဘလောက်ကင်းမဲ့နေအဟီရိကအနုတ္တပနော်အချက်တရားကြောက်တရားတွေဘလောက်များကင်းမဲ့နေတယ်ဆိုတော့အာနာယူခိုင်းတော့အမလေးပြုံးနဲ့လောက်ရတယ်တနည်းပြောရတော့ကွာငါတို့ဆရာသမားတွေကပြောတယ်ကွာအညာဒေသစကားနဲ့ပြောရရင်တော့အေးကွာတဲ့နော်နဗျာစိမ့်တို့ဘာလို့တိတ်သဘောကျတာပေါ့အညာဒေသတွေကဟိုးပြီတော့အောင်လန်တို့တွေကြတော့လက်ချွေနီးသဘောကျတယ်အဲ့တော့ကွာနဗျာကြီးအောက်သွားမရှိသလိုပဲကွာတယ်နော်ဟဖေသားကြီးရဲ့သွားဟာဆိုကြည်နင်းနေမြားမင်းတို့တို့မောင်းတော့ဟိုပြေးတကိုးကွာတို့ဆရာသမားတွေကဆုံးမအေးမင်းတို့လည်းဝိုင်မရေးတယ်နော်လောဘတည်ဟူသောဥပါဒံချိန်လုံးနဲ့တို့လိုက်တဲ့ခါမှာကိုယ့်ရဲ့သီလသမားကြီးပညာမရှိဘဲနဲ့ဒဂရမကြီးကတတ်တာကြီးကစေနာမေတ္တာနဲ့ကိုယ့်ကိုပိကန့်ဆွန်ကျက်လာတာမဟုတ်ဘဲနဲ့အဲ့တော့လည်းကွာပိကန့်ဆွန်ကျက်လာတဲ့အပေါ်မှာမမှန်ကန်ကန်ကျင့်သုံးပြီးတော့မမှန်ကန်သိမြင်တဲ့အရာကိုလောကကိုတင်ကြားပို့ချတာနေထိုင်တာမဟုတ်ဘဲနဲ့ကြော်သောလို့လာလာပါရလို့
မင်းတို့အဲ့ဓာတွေကိုကွာတဲ့ကိုယ့်ရဲ့သီလသမားတွေပညာကိုကောင်းစွာထိန်းသိမ်းစောင့်ကြောက်ခြင်းကိုယ့်ရဲ့အသိပညာကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုတော့ဆုံးမခြင်းကလွဲပြီးတော့များမင်းတို့ဟာတဲ့နော်မင်းတို့ဟာအဲ့လောဘနေနာနဲ့တွန်းလိုက်လို့မင်းတို့စိတ်ဟာနော်နဗျာကြီးအောက်သွားမရှိသလိုလောက်ကြရင်တော့မင်းတို့ရံဘွားဟာကရုံးတုံးပြီးတော့ကရုံးတုံးနာဆုံးနာပဲကွာတဲ့ဒကာမကြီးလူတွေတင်င
နေတရာတော့အမတ်ရပြီတဲ့အင်းမာစီဒီတဝင်းဝင်းနေတော့လုံနေမှာပဲလို့ငါဆရာကြီးကတော့ဟာလားနော်ဒါတက်တယ်သူကတော်တော်ချက်စရာကောင်းတဲ့လုံရက်တွေပဲ